စိတ်နှလုံးကိုပြည့်စင်ပါစိတ်နှလုံးကိုပြည့်စင်ပါဒီနှစ်အစမှာကျွန်တော်ဖျားဖော်ပြတာတိုက်တန်နဲ့သင်္ဘောနဲ့ဖော်ပြတယ်အဲ့ဒီသင်္ဘောကြီးကိုစောက်တဲ့သူကအင်မတန်မာနထောင်ထားတဲ့သူဘလောက်ထိပြောလဲဒီသင်္ဘောကိုဖျားဆင်းဖြတ်တော့မပြတ်ဘူးအဲ့ဒီချိန်အဲ့ဒီကာလာတော့900 feet ဆိုနေလားလုံးကနေ100လောက်က900 feet သင်္ဘောဆိုနေလားဟိုမှာသင်္ဘောသားကြီးဟမ်ကြီးပေါ့ဒီမိကိုတိုင်တိုင်ကားနှစ်စီးပြစ်ချလို့ရတယ်အဲ့လောက်ထိကြီးမာတဲ့သင်္ဘောကြီးခိုင်းမာတဲ့သင်္ဘောကြီးဟိုတေးလို့စောက်ထားတဲ့သင်္ဘောကြီးလူတွေပျော်ပါစရာအပြစ်ထည့်ထားတဲ့သင်္ဘောကြီးအရှိန်အဟောင်းအဲ့အဲ့ဒီကာလာတော့ဆိုအမြန်ဆုံးပြေးနိုင်တယ်အင်္ဂလန်နဲ့အမေရိကန်ကိုတုံးရအတွင်းမဲ့မောင်းမဲ့သင်္ဘောကြီးအဲ့တုန်းကအဲ့သင်္ဘောတွေအားလုံးကအင်္ဂလန်နဲ့အမေရိကန်ကိုအ ਨੇ ဆုံး9ရက်8ရက်မောင်းတဲ့သင်္ဘောမှာ3ရက်အတွင်းငါတို့မောင်းမယ်ဖြတ်မောင်းမယ်ဘယ်ကနေမောင်းမလဲအခက်ခဲဆုံးလမ်းနဲ့ငါတို့မောင်းမယ်ရေခဲရှိတဲ့အကုန်ထိုးခွဲပြီးတော့သွားမယ် Atlantic Ocean ဘက်ကနေသွားမယ်လို့တဲ့ချိန်မှာစသွားပြီဒါနဲ့သူများဘာပြောလဲ chain court လမ်းကြောင်းပြောင်းလမ်းကြောင်းပြောင်းမင်းတို့အဲ့လမ်းကြောင်းသွားရင်မင်းတို့ဒုက္ခရောက်လဲသူတို့ဘာပြောလဲငါတို့တင်မောဒုက္ခရောက်ရှာဘာအကြောင်းမှမရှိဘူးလမ်းကြောင်းပြောင်းအပြောင်းနောက်ကပတ်တော်ကအမြဲတမ်းသင်ရဲ့လမ်းကိုတဲ့မှတ်ပေးတယ်ကျွန်တော်ကလိုက်ဆိုရနောက်ကပတ်တော်ဒီအကျွန်ုပ်ခြေရှင်းမှာမိကွက်ဖြစ်ပြီးအကျွန်ုပ်လမ်းခီကိုလင်းစေပါ၏ဒါကြောင့်အသက်တာမှာနှိမ့်ချခြင်းဆိုတာပါလေတိလာညီကောင်မောင်တို့နှိမ့်ချခြင်းအင်္ဂလိပ်လို humbleness the meaning of humbleness is obey the word of god obey the word of god နှိမ့်ချခြင်းဆိုတာပါလေဖခင်ရဲ့စကားတော်ကိုနားခံခြင်းဝန်ခံခြင်းဖြစ်တယ်ဖခင်စကားတိုင်ဖခင်နှုတ်ကပတ်တော်တိုင်ဝန်ခံခြင်းကိုနှိမ့်ချခြင်းလို့ခေါ်တယ်ဒီလိုခေါင်းလေးတွေငုံလို့ဒီများရှိမှလိုက်သွားအောင်နှိမ့်ချလို့ပြောတာမဟုတ်နှုတ်ကပတ်တော်တိုင်ဝန်ခံခြင်းနှိမ့်ချခြင်းလို့ခေါ်တယ်နှုတ်ကပတ်တော်တိုင်သက်ရှင်ပါဒီတိုက်တနေတင်မိုးကြီးကဘာပြောလဲငါတို့ဒီလမ်းတိုက်ဖြတ်မောင်းမယ်၃ရက်တွင်းမှာမောင်းမယ် record ချိုးရမယ်ကဘာမှာဒါကြောင့်ငါတို့မပြောင်းနိုင်ဘူးတက်တက်မောင်း၁၂ချိန်တိတိလမ်းကြောင်းပြောင်းဖို့ရန်တွတ်လမ်းကြောင်းထိမ့်သိမ့်တဲ့ဌာနနဲ့လမ်းអော်တယ် radar ဌာနနဲ့လမ်းអော်တယ်လမ်းကြောင်းပြောင်းပါလမ်းကြောင်းပြောင်းပါ၁၂ချိန်တိတိပြောတယ်ငါမပြောင်းနိုင်၃ရက်အတွင်းမှာဒီလမ်းမဖြတ်မောင်းနိုင်မှာ record ငါတို့ချိုးမယ်ကဘာမှာငါတို့နာမည်ကြီးဆုံးဖြစ်ရမယ်ငါတို့တင်မိုးကြီးကပြမောင်းနေမအောင်စရာကောင်းတာလူတီထွင်ထားတဲ့အရာဘလောက်ကောင်းကောင်းလူရဲ့ idea ဘလောက်ကောင်းကောင်းလူရဲ့ idea ဘလောက်ပဲ good idea ဖြစ်နေပါစေ god idea နဲ့မတော်တဲ့သင်ဆုံးရှုံးနေမယ်စမောင်းနေနေပဲဒါတော့ကြီးမားတဲ့မှန်ဘလူးကြီးနှလုံးအောက်မှာချပြတော့မောင်းတာတော့မှအဲ့ဒီရေခဲကိုသူတို့လုံးဝမတွေ့နိုင်ဘူးအဲ့ဒီရေခဲကဖြတ်ပြီးတော့သူတို့ဖြတ်ခုတ်တာ73ပင်ဒီမော်တယ်ကိုဝင်သွားတယ်ရေခဲအချုံဟာထချောင်းပိုင်းလို့ချိုးပလိုက်ပြီးတော့လူပေါင်းထောင်ကျော်ပင်လေထဲမှာတည်သွားစေတယ်ချစ်တော်ညီကောင်မှအားလုံးကျွန်တော်ဘာအားပေးချင်လဲဘဝမှာဘုရားသခင်ကပြင်ဆင်ထားတဲ့ကောင်းကြီးတွေများစွာရှိပြီသားမာနကြောင့်နှုတ်ကပတ်တော်ဝန်မခံနိုင်ခြင်းကြောင့်ဆုံးရှုံးသွားတဲ့နေရာတင်တော့မပါပါစေနဲ့နှုတ်ကပတ်တော်ရှိထားပြီသားဖြစ်တယ်ခရိယန်ဖြစ်ပြီးဒီနှုတ်ကပတ်တော်ပေါ်မှာမရက်တည်တော့ဆုံးရှုံးသွားလိမ့်မယ်ဒါကြောင့်နေ့ရက်စဉ်တိုင်းမှာနှုတ်ကပတ်တော်နဲ့သွားပါနှုတ်ကပတ်တော်နဲ့သွားရဆိုပါလေစံစာလေးဖတ်စုတောင်းနဲ့ပြီးသွားတယ်လားမဟုတ်ဘူးကျန်းစာဖတ်တဲ့အချိန်မှာကျန်းစာထဲကရတဲ့သင်ခန်းစာတွေအားလုံးကငါ့အတွက်ဖြစ်တယ်လို့ခံယူပါကျွန်တော်ပြောပြမယ်ကျန်းစာဒီသင်ကိုရေးထားတာမဟုတ်ပေမဲ့သင်အတွက်အကုန်ရေးထားတာအာဗြဟံကိုဘုရားကပြောလဲ
တင်းကိုကောင်းကြီးပေးတော့သူငါကောင်းကြီးပေးမယ်တင်းကိုချိန်ဆတော့သူငါချိန်ဆမယ်မပြောဘူးလားပြောတယ်ဆိုရင်တင်းကိုကောင်းကြီးပေးတော့သူငါကောင်းကြီးပေးမယ်တင်းကိုချိန်ဆတော့သူငါချိန်ဆမယ်လို့ပြောရင်အာဗြဟံနေရာမှာကျွန်တော်ဝင်လို့ရလားရလားရတယ်ဆိုတော့ကျွန်တော်လုံးဝယုံကြည်ထားတယ်ဒေးဗစ်လာကိုကောင်းကြီးပေးတော့သူကိုဖခင်ကောင်းကြီးပေးမယ်ပေးတဲ့အတိုင်းလည်းတကယ်ပေးကိုပေးရတော့ခွင့်ဖခင်ပြင်ဆင်ပေးလိမ့်မယ်အဲ့အတိုင်းလည်းကျွန်တော်တတ်ရှင်မယ်ဟုတ်ပြီနှုတ်ဘတ်တော်ပြောရင်ပြောတဲ့အတိုင်းကျွန်တော်သွားမယ်နှုတ်ဘတ်တော်ပြောတဲ့အတိုင်းကျွန်တော်ဖြစ်နေရမယ်ကျွန်တော်ဝန်ခံတယ်အဲ့ဒီအတိုင်းဖခင်ကောင်းကြီးပေးမယ်ဆိုတော့ညီကိုမောင်တော်ကျွန်တော်ပြောပြမယ်ဒီနေ့ခရစ်တော်ဒီကျွန်တော်တို့ကင်ဖမ်းပြီးသွားပြီအကျိုးပေးဖို့အဲ့ဒီအကျိုးကိုရဖို့ဒီနေ့နှုတ်ဘတ်တော်နဲ့ရှောက်လမ်းပါနှုတ်ဘတ်တော်နဲ့ရှောက်လမ်းပါကြားမှချင်းနဲ့ဆိုင်တဲ့ဂရုတော်တို့မှမရှိဘူးလားအောင်မြင်ချင်းနဲ့ဆိုင်တဲ့ဂရုတော်တို့မှမရှိဘူးလားတခုပဲညီကိုမောင်တော်အဲ့ဒီဂတိတော်ဆွဲလမ်းဖို့ရအတွက်ဂတိတော်ဘောရက်တီဘောတင်းနှိမ့်ချသောစိတ်နှလုံးလိုတယ်နှုတ်ဘတ်တော်ဝန်ခံတတ်တဲ့စိတ်နှလုံးလိုတယ်ဖခင်နဲ့ကိုယ်နဲ့ကြားထဲမှာအကုန်ရှင်းထုတ်တာဖခင်နဲ့ကိုယ်နဲ့ကြားထဲမှာချီနှောင်ထားတာမရှိနဲ့သူများကိုစိတ်ဆိုးတာမရှိနဲ့သူများကိုအပြစ်တင်မိတာမဖြစ်စေနဲ့နားမလည်နိုင်တဲ့အရာတွေရှိလိမ့်မယ်ဒါပေမဲ့သူ့ကိုကောင်းကြီးပဲပေးလိုက်သူ့ပဲတောင်းပေးလိုက်သူ့ကိုမြေတားပြပါအဲ့ဒီအသက်တာမျိုးနှုတ်ကပတ်တော်နဲ့သွားလိုက်ရင်ရေရှည်တင်းရဲ့အသက်တာလူပြိုဆင်းတက်လာတဲ့အခါမှာအမွေထိမ့်သိမ့်နိုင်တဲ့အဆင့်ဖြစ်လာရင်ဘုရားကောင်းကြီးကိုထိမ့်သိမ့်နိုင်တဲ့အဆင့်ဖြစ်လာရင်ဘုရားကတင်းကိုကောင်းကြီးမပေးပဲမနေဘူးဒါကြောင့်ခရစ်ယာန်ယုံကြည်သူတယောက်ဖြစ်ပြီးပြီယေရှုကိုလည်းယားပြီးပြီလှုပ်ရှားဘာမလို့တော့ဆိုလို့ပြောတဲ့အဖွဲ့တွေအားလုံးသတိထားပါအဲ့ဒါ ਈ တော့ကျွန်တော်မပြောတော့အဲ့ဒီဝါဒကိုသတိထားပါအဲ့ဒီဝါဒကိုသတိထားသင်ယေရှုကိုယုံကြည်ပြီးရင်လှုပ်ရှားအများကြီးကြံသေးတယ်ဘုရားရဲ့နှုတ်ကပတော်တော်နဲ့အညီနှိမ့်ချစွာသက်ရှင်ရမယ်မှားသွားရင်ချက်ချင်းပြန်ထပါစိတ်တက်ကြစရာမလိုစိတ်ပျက်စရာမလိုမှားယွင်းနေတဲ့အပေါ်မှာပဲလှည့်ကြည့်တော့ဝမ်းနေနေစရာမလိုဘူးပြန်လှည့်လာပါဘုရားနဲ့တူစတင်မလို့သက်ရှင်ပါဆူတောင်းလို့မရတော့တဲ့ပုံမှာစိတ်တကြမနေနဲ့ဆူတောင်းလို့မရလို့တခုမရရင်ဒုတိယအချိန်ထပ်ဆူတောင်းဘုရားခင်အတိတ်တော်လမ်းကိုဘုရားပြင်ဆင်ထားလိမ့်မယ်โอเคဒီလမ်းမရလို့စိတ်တမကြနဲ့နောက်လမ်းတစ်ခုဘုရားပြင်ဆင်ထားလို့ဆိုတော့သိဖို့လိုတယ်အာမင်